အခုပထမအဦးဆုံးအနေနဲ့ပြည်တွင်းသတင်းတွေကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်ရှင်။ ခီးသွားလုပ်ငန်းပြန်လည်ထူထောင်ရေးလမ်းပြမြေပုံကိုရေးဆွဲထားပြီးကိုဗစ်ကာလမြန်မာခီးသွားလုပ်ငန်းပြန်လည်ကူစားရေးအစီအစဉ်နဲ့ချိတ်ဆက်ဆောင်ရွက်သွားမယ်လို့နိုင်ငံတော်၏အတိုင်ပင်ခံပုဂ္ဂိုလ်ကပြောပါရယ်အပြည့်အစုံကိုတင်ဆက်ပေးပါမယ်ခီးသွားလုပ်ငန်းလမ်းပြမြေပုံမှာကာလတူကာလလက်ကာလရှည်မဟာဗျူဟာရီမန်းချက်တွေပါဝင်တယ်လို့သိရပါတယ်ဒါအပြင်ခုလိုကပ်ရောဂါကြောင့်ထိခိုက်
ဒီနေ့ကတော့ဇန်နဝါရီလ၈ရက်နေ့ကပြုလုပ်တဲ့အမျိုးသားခီးသွားလုပ်ငန်းဖွံ့ဖြိုးတိုးတက်ရေးဗဟိုကော်မတီအစည်းအဝေးမိန့်ခေါ်မှာနိုင်ငံတော်အတိုင်ပင်ခံပုဂ္ဂိုလ်ကပြောပါတယ်။ ထုတ်ပြန်ထားတဲ့ COVID-19ကရောဂါထိန်းသိမ်းကာကွယ်ရေးလမ်းညွှန်ချက်တွေနဲ့ပေါင်းစည်းပြီးCOVID-19ရောဂါကင်းစင်ရေးဆိုင်ရာအမျိုးသားခီးသွားလုပ်ငန်းလမ်းညွှန်ကိုလက်ဆွဲအဖြစ်ထုတ်ပြန်ဖို့ဆောင်ရွက်နေပါတယ်။ဒုံကျုံစိတ်ချရတဲ့မြန်မာခီးသွားအမှတ်တံဆိပ်အတွက်ဆွဲမွက်ဖွဲ့ရာပြည်မြန်မာကျန်းမာရေးနဲ့ဘေးအန္တရာယ်ကင်းရှင်းရေးလှုပ်ထုံးလုပ်နည်းလုပ်ငန်းစဉ်တွေက
ဒီလိုလုပ်ငန်းလမ်းညွှန်တွေကိုတခဏတာမဟုတ်ပဲစနေတစ်ခုအနေနဲ့တည်ရှိနေနိုင်အောင်သက်ဆိုင်ရာဌာနကနေလိုက်နာဆောင်ရွက်နိုင်တဲ့အထိလေ့ကျင့်သွားကြရမှာဖြစ်ပါတယ် ဒီလိုလုပ်ငန်းလမ်းညွှန်တွေကိုတခဏတာမဟုတ်ပဲစနေတစ်ခုအနေနဲ့တည်ရှိနေနိုင်အောင်သက်ဆိုင်ရာဌာနတွေနဲ့ပူးပေါင်းဆောင်ရွက်ဖို့နိုင်ငံတော်အတိုင်အမြန်ပုဂ္ဂိုလ်ကတိုက်တွန်းပါတယ်ခီးသွားလုပ်ငန်းရေးရှေ့ဖွံ့ဖြိုးတိုးတက်ဖို့အတွက်လူမှုအခြေပြုခီးသွားလုပ်ငန်းတွေကိုအားပေးရမှာဖြစ်ပြီးကျေးလက်ဒေသလူမှုဘဝတွေကိုခီးသွားတွေစိတ်ဝင်စားဖို့လိုတယ်လို့သိရပါတယ်ဒီမတ
ဒေသတစ်ခုစီရဲ့ထူးခြားမှုတွေလေယာဉ်စိုက်ပျိုးလုပ်ငန်းတွေကိုခီးစွားတွေစိတ်ပါဝင်စားအောင်စီစဉ်ဆောင်ရွက်နိုင်ဖို့လိုပါတယ်။ကျေးလက်ဒေသတွေမှာတန်ရှင်းမှုလုံခြုံမှုကျန်းမာရေးနဲ့ညီညွတ်မှုဈေးနှုန်းတင်တဲ့မှုရှေးရိုးလဲမပြတ်ဖဲတည်ထွင်ဆန်းသွင်းမှုတွေပေါ်ထွက်လာစေမယ်အသေးစားလုပ်ငန်းလေးတွေဒေသကစားတောက်ဖွဲ့ရာတွေတဲခိုခန်းလေးတွေဟိုတယ်လေးတွေထွန်းကားလာအောင်လဲ
ကျွန်တော်တို့ရဲ့ရင်ခီးစဉ်စတင်ဖွင့်လှစ်နေပြီးကမ်းခြေဒေသတွေကိုဖွင့်လှစ်နိုင်မှုအစီအစဉ်တွေလို့သိရပါတယ်။လုံခြုံစိတ်ချပြီးနှစ်လုံးဝယ်ကောင်းတဲ့ခီးသွားလုပ်ငန်းတစ်ခုဖြစ်ဖို့ပြည်ထောင်စုအစိုးရတိုင်းဒေသကြီးနဲ့ပြည်နယ်အစိုးရဝင်ကြီးဌာနနဲ့ပုဂ္ဂလိကအသင်းအဖွဲ့ဒေသခံပြည်သူတွေပူးပေါင်းပြီးကြိုးပမ်းဆောင်ရွက်ဖို့လိုတယ်လို့သိရပါတယ်ရှင်ကျွန်မရှင်
ပြည်ထောင်စုကာကွယ်ရေးအဖွဲ့ဝင်များကပိတ်ထားတဲ့ယူစနာပလာဇာကိုပြန်ဖွင့်လိုက်တဲ့အချိန်မှာတော့ပထမလိုင်းပြီးမှပြန်ဖွင့်တဲ့အချိန်ကထက်ဈေးသရွေရဲ့စီကဲလိုက်နာမှုတွေပိုမြင့်လာကြတယ်လို့ဈေးဥချုပ်ရေးတာဝန်ခံကပြောပါတယ်။သတင်းပြည်စုံကိုတင်ဆက်ပေးပါမယ်။ပြည်တွင်းမှာယောဂကူးစက်မှုနှုန်းများပြတဲ့ အခုလိုဈေးပြန်လည်ဖွင့်တဲ့အခါပြည်တွင်းကူးစက်မှုနှုန်းတွေကလည်းကျဆင်းလာတဲ့ပြင်ဈေးသူဈေးသားတွေအတွက်အဆင်ပြေလို့ပြန်လည်ဖွင့်ပေးခဲ့တာဖြစ်တယ်လို့လည်းသိရပါတယ်။အခုလိုယူစနပလာဇာကိုပြန်လည်ဖွင့်နေတဲ့အချိန်မှာအရင်ပထမလိုင်းပြီးမှဈေးပြန်ဖွင့်တဲ့အချိန်ကစီကံမလိုက်နိုင်တဲ့သူတွေရှိနေပေမဲ့အခုတစ်ခါမှာတော့စီကံမလိုက်နိုင်တဲ့သူတွေမတွေ့ရသေးဘူးလို့လည်းဈေးအုပ်ချုပ
ဲ့ရှင်တွဲနေထိုင်သွားတဲ့သဘောပါပဲဒီယောဂာကြီးကလည်းဘယ်အချိန်မှဟိုဒီကဆွေရပြီးမယ်ဆိုတာကာလမှန်းလို့မရအောင်မှန်းလို့မရတဲ့ခါကျတော့ကျွန်တော်တို့ကဒီကြားထဲမှာရေရှည်ကြီးကြာကြီးပိတ်ထားတဲ့ခါကျတော့ဈေးသူဈေးသားတွေမှာလည်းအခက်အခဲတွေဖြစ်လာပြီနောက်တစ်ခုကကျွန်တော်တို့ဈေးကြီးမှာဆိုမိခိုနေတဲ့လူကအများကြီးတောင်းနေချီပြီးတော့ရှိတယ်အဲ့တော့အလုတ်ကင်ခွင့်လန်းနေလဲပြန်ဖွင့်ပေးတဲ့သဘောပါကိုဗစ် -19 ပထမလိုင်းပြီးမှဈေးပြန်လည်ဖွင့်လိုက်တဲ့အချိန်တုန်းကလူကြီး3000လောက်ထိပြန်ဝင်လာပေမဲ့အခုအခါမှာတော့ဈေးလာရောက်သူ15000လောက်သာရှိတယ်လို့လည်းသိရပါတယ်။ဒါ့အပြင်ဈေးဆိုင်ကန်းတွေအတွက်ဆိုင်ကန်းကားတွေအပြင်ရေဘိုးမီးဘိုးတွေကိုလည်း shop ပေါ်ပေးသွားဖို့အတွက်ကြွက်ချက်နေတယ်လို့လည်းဈေးတာဝန်ခံကပြောပါတယ်။အခုနောက်ပိုင်းကျတော့ဒါပိုးတွေ့နှုန်းကလည်းကျလာတယ်။အခုဒါကျွန်တော်တို့ရဲ့ data တွေအရဆိုရင်တော့ဒီတောင်ညွတ်မှာဆိုရင်ဟိုတရက်မှာ2ယောက်3ယောက်1ယောက်ဒါမျိုးတွေဒီ data တွေကတော့ကျွန်တော်တို့အမြဲတမ်းကြည့်နေကြပါ
အဲ့လိုမျိုးကြလာတာလည်းတွေ့တယ်။နောက်ရန်ကုန်မြို့မှာဆိုလည်းလူဟိုအရင်တော့ထောင်ချီနေပြီးမှအခုနေရာလောက်ပဲတွေ့တော့တယ်ဒီရက်ဒီထဲမှာဆိုတော့တစ်ဖက်ကစီးပွားရေးကိုလည်းနောက်ကျမကြီးဌာနကလည်းဟိုစီးပွားရေးဟိုပါပြန်လဲဆောင်ရွက်ဖို့ဆိုပြီးတော့ဒီလိုပြောကြလာတာရှိတယ်ရှိတဲ့အတွက်ကြောင့်မို့ကျွန်တော်တို့ဒါကိုပြန်စဉ်းစားပြီးတော့ဒီလိုလုပ်ကြလာတာပါ ဆူဇနပလာဇေဂျူကိုပြန်ဖို့ဖို့အတွက်ဆူဇနပလာသာကိုဗစ်-19ရောဂါကာကွယ်ထိန်းချုပ်ရေးကော်မတီကပြန်လည်ဖွင့်သွင်းမဖွင့်သွင်းကိုလာရောက်စစ်ဆေးပြီးခွင့်ပြုချက်ရပြီးမှအခုလိုပြန်လည်ဖွင့်လိုက်ခဲ့တာဖြစ်တယ်လို့လည်းသိရပါတယ်ခင်ဗျာကျွန်တော်အသံစင်ထွန်းပါ 2015ခုနှစ်အထွေထွေရေကောက်ပွဲမှာဆန္ဒမဲလက်မှတ်များနဲ့အစာရွက်စာတမ်းများကိုမီးရှို့ဖျက်ဆီးခဲ့တဲ့တဲ့ရင်ကိုတင်ဆက်ပေးပါမယ်။2015ခုနှစ်အထွေထွေရေကောက်ပွဲမှာဆန္ဒမဲလက်မှတ်များနဲ့အစာရွက်စာတမ်းများကိုမီးရှို့ဖျက်ဆီးခဲ့ပါတယ်။2015ခုနှစ်အထွေထွေရေကောက်ပွဲမှာဆန္ဒမဲလက်မှတ်များနဲ့အစာရွက်စာတမ်းများကိုမီးရှို့ဖျက်ဆီးရမှာဘုတ်ဖွဲ့ဖွဲ့ပြီးမီးရှို့ဖျက်ဆီးခဲ့တယ
အဲ့အတွက်ကြောင့်ကျွန်တော်ကဒီနေ့ကိုကျွန်တော်ကဆောင်ရွက်မှသာလျှင်ကျွန်တော်တို့ကမနေ့ဖြန်ကြလို့ရှိရင်သူတို့ဆ ਾਇ ရဆာတဲ့နေရရမှာလေပြင်ဆင်ရမယ့်ဟာတွေရှိတယ်အချက်လက်တွေကျွန်တော်တို့ကဘုတ်ဖွဲ့နဲ့ဖွဲ့ရတာခင်ဗျာနော်ဒါဖြက်စီရေးသူဖြက်စီရေးဘုတ်ဖွဲ့တွေပါပါတယ်ဗျအဲ့ဖွဲ့တွေနဲ့ဖွဲ့ပြီးမှကျွန်တော်တို့အဲ့ဖွဲ့တွေအားလုံးနဲ့အမှတ်တမ်းထပ်ဖို့နေတယ်ကျွန်တော်ခရိုင်ပို့မယ်ခရိုင်မှာကျွန်တော်ကခရိုင်ဒီပေါ်စာအုပ်ချုပ်ပြီးတော့ကျွန်တော်ကအတိုင်းကိုပြန်တင်ရမှာမကွေးခရိုင်အတွင်းမြို့နယ်6ခုရှိမဲယုံပေါင်း1402ယုံကမဲလက်မှတ်တွေကိုတနေ့တည်းအပြီးမီးရှို့ဖြက်စီးခဲ့တာဖြစ်တယ်လို့သိရပါတယ်2015ခုနှစ်ရွေးကောက်ပွဲမှာဆန္ဒမဲလက်မှတ်တွေထိမ့်သိမ်းခဲ့တာ၅နှစ်သက်တမ်းရှိသွားပြီဖြစ်တဲ့အတွက်ပြည်ထောင်စုရွေးကောက်ပွဲကော်မရှင်ကညွှန်ကြားချက်အတိုင်းမီးရှို့ဖျက်ဆီးတာဖြစ်တယ်လို့မကွေးမြို့နယ်ရွေးကောက်ပွဲကော်မရှင်ဦးစည်းအရာရှိဦးစောလွင်ကပြောပါတယ်ကျွန်တော်တို့၅နှစ်ပေါ့ဒီ၅နှစ်သက်တမ်းမှာဒါထိမ့်သိမ်းထားပါဗောနော်ထိမ့်သိမ်းထားပြီးတာဆိုလို့ရှိရင်ကျွန်တော်တို့ညွှန်ကြားချက်ရတဲ့အချိန်ပေါ့နော်ပြုဆိုချင်တာပြည်ထောင်စုကော်မရှင်ကဒါလေးကိုဒါ၅နှစ်သက်တမ်းကြော်သွားရတဲ့အတွက်ဒါဖျက်ဆီးပါဆိုပြီးတော့ညွှန်ကြားတယ်ညွှန်ကြားတဲ့အတွက်တိုင်းဒေသရွေးကောက်ပွဲကော်မရှင်ပြည်ရွေးကောက်ပွဲကော်မရှင်ရဲ့အကြီးအကဲမှုနဲ့ကျွန်တော်တို့ဒါကိုဖြည့်ဆည်းတာဖြစ်ပါတယ်ဆန္ဒမဲလက်မှတ်တွေကိုမီးရှို့ဖြည့်ဆည်းရမှာရွေးကောက်ပွဲကော်မရှင်ဘုတ်အဖွဲ့စီပင်သာရေးအဖွဲ့မီးသက်တပ်ဖွဲ့နဲ့ပါတီအချို့ကတာဝန်ရှိသူတွေကအတိတ်တည်းအဖြစ်လာရောက်ကြီးရှုကြတယ်လို့ပြောပါတယ်ရှင်မကွေးတိုင်းဒေသကြီးအတွက်မှာဟိုတယ်ကွာရန်တင်းထားရှိထားတဲ့6ဦးမှာကိုဗစ် -19 ရောဂါပိုးတွေ့ရှိခဲ့တဲ့တဲ့တင်ကိုတင်ဆက်ပေးပါမယ်မကွေးတိုင်းဒေသကြီးအတွင်းကိုဗစ်ဒုတိယလှိုင်းမှာဟိုတယ်ကွာရန်တင်းအနေနဲ့တိုင်းအတွင်းဟိုတယ်မော်တယ်ခုနှစ်လုံးမှာထားရှိထားပြီးလက်ရှိအချိန်ထိကိုဗစ်ပိုးတွေ့ရှိရသူက6ဦးရှိခဲ့တယ်လို့တိုင်းဒေသကြီးဟိုတယ်နဲ့ခီးသွွားညွှန်ကြားမှုဦးစီးဌာနကနေသိရပါဗျ။မကွေးမြို့မှာဟိုတယ်3လုံးမင်းဘူးမှာ1လုံးကျောင်းမှာ1လုံးပခုတ်ကူမှာ1လုံးနဲ့ဂံကောမှာ1လုံးစုစုပေါင်းဟိုတယ်မော်တယ်ခုနှစ်လုံးကိုဟိုတယ်ကွာရန်တင်းထားရှိထားဖို့အတွက်လှုပ်ဆောင်ထားတာဖြစ်ပါတယ်။ကျူဝင်တဲ့ quarantine hotel quarantine ဝင်တဲ့တရားကျော်ထဲမှာမှာ positive เนาะပိုးတွေ့တဲ့သူတဦးဖြစ်ပါတယ်အဲဒါကဂံကောအောင်စီဟိတ်မော်တယ်မှာဆိုရင်ဒီ quarantine ထားတဲ့3လကျော်ကျော်အတွင်းမှာဥယေ40လောက်ရှိပါတယ်အဲ့ထဲမှာ positive ဖြစ်တာတဦးတွေ့တယ်လို့ဒါသိရပါတယ်အဲ့တော့မကွေးတိုင်းဒေသကြီးမှာเนาะ hotel quarantine ဝင်တဲ့เนาะဒီ hotel 3လုံးစုစုပေါင်းဥယေ260လောက်ကမှ positive ဖြစ်ထွက်ခဲ့တာတော့စုစုပေါင်း6ဦးလို့သိရပါတယ်။တိုင်းအတွင်းက hotel quarantine ထားရှိတဲ့နေရာတွေမှာမကွေးနယ်ဂံကော hotel motel 3လုံးမှာလာတဲ့တဲ့ဧည့်သည်တွေမှာ covid ပိုးတွေ့ရှိခဲ့တာပါ။ hotel quarantine ထားရှိဖို့ကျန်းမာရေးဌာနရဲ့အစည်းအဝေးချက်တွေနဲ့ညီကိုက်ညီမှုရှိမရှိစစ်ဆေးပြီးမှပဲထားရှိရဖြစ်တယ်လို့သိရပါတယ်။ဟိုလာတဲ့ဧည့်သည်တွေအကုန်လုံးဒီ quarantine မရမယ်ဆိုရှင် hotel quarantine လာကြပြီးတော့ဒီကနေ့မှကျွန်တော်တို့ swab test ကြီးတော့အကျန်းလိုက်ဆောက်ဆောင်ပြရ covid ကိုမြေစီကဥရိကတိုင်းကျွန်တော် covid ကိုတရင်ပို့တယ် covid ကိုမြရတယ်ဒီမှာ swab test လာရင်ဒီတော့ပြောလို့ရှိရင် negative ထွက်တော့မှပြိုးသွားလို့တယ်မြောက်ကိုဆက်လက်ပြီးတော့ထွက်ပါတယ်ဒီလို positive တွေ့နေဆိုလို့ရှိရင်တော့တက်ပြီးတော့ quarantine center ကို shift ပြရပြီးတော့ကုသမှုတင်ရှိပါတယ်မကွေးတိုင်းဒေသကြီးအတွင်းမှာ hotel model အလုံးပေါင်းက50ရှိပြီးhotel quarantine အနေနဲ့ခုနှစ်လုံးထားရှိထားတာဖြစ်ပြီးအချို့ hotel motel တွေကလည်းခီးသွွားဝင်ရောက်မှုမရှိတဲ့အတွက်ပိတ်ထားရတာရှိရလို့သိရပါရဲ့ရှင်ကျမမီမြတ်သူပါ